ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီ channel လေးကနေကြည့်ရှုသူပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးနေပါတယ်အခုပဲပြတင်ဆက်ပြီးမှာတော့စာရင်းစရာမင်းသိခါရေးသားချတယ်မဖြစ်ဘူးဆိုတာမရှိပါဘူးဆိုရဝတ္ထုတွေအစားဆုံးကိုဖတ်ပြတင်ဆက်ပြီးမှာဖြစ်ပါရှင်ဒီနေ့တနေ့ကျွန်ုပ်ဟာကျွန်ုပ်ရဲ့မိတ်ဆွေတူကပေးထားသောတန်ပတ်ဖြစ်ပြုတ်လုထားသည့်တိုက်ကက်နိုင်အပြတ်တလုံးကိုဝဲဥလက်ပလာယာသစဉ်စသည်တို့ကိုအသုံးပြုလျက်ပြင်ဆင်နေလီတော်တယ်ရင်းနှစ်ပေါင်းများစွာမှအသုံးပြုခဲ့သောနိုင်ဟောင်းတလုံးဖြစ်သောကြောင့်တန်ပတ်များကျိုးပြတ်နေပြီဖြစ်ပါတယ်ထို့ကြောင့်ကျွန်ုပ်သည်တန်ပတ်အစ်စ်ကိုလဲ၍တက်လီပါတယ်ခွေးသွားစိတ်များမှလည်းတုံ့ပြန်နေပြီဖြစ်သောကြောင့်တစ်ခုနဲ့တစ်ခုမညှိတော့ပဲအန်ချော၍နေလီပါတယ်ထို့ကြောင့်ပြုတ်တူလေးဖြင့်ညက်ကစိတ်ရှည်လက်ရှည်တစဉ်တိုက်ရလေးပါတယ်။တိုက်ခွေတွေရှိသောနှစ်ပတ်များမှလည်းကြည်ရမရအောင်မိန်နေပြီဖြစ်သောကြောင့်အစ်စ်ပြန်၍ရေးရလေးပါတယ်။မန်ဒီလည်းအကွက်များခြား၍အစင်းများထင်နေသောကြောင့်ကျွန်ုပ်အသုံးပြုလေးရှိသောမန်ဂျီချွတ်စည်းဖြင့်ပုတ်တိုက်ရပါတယ်။ကျွန်ုပ်ရဲ့မန်ဂျီချွတ်စည်းမှာသွားတိုက်စည်းနဲ့ရေနဲ့စည်းကိုပေါင်းဆက်ကာမန်ကိုတုံ့လင်း၍အချောက်ထားပြီးမန်ကိုတုံ့လင်း၍အချောက်ခံထားပြီးချောက်တော့ခါကြမအဝတ်ဖြစ်ပုတ်တိုက်တော်နီးဖြစ်ပါတယ်။ရင်းနေစည်းဖြစ်ဖြောထားသောသွားတိုက်စည်းသည်မန်ဂိုကြည်လင်းရဲ့အတွက်လွန်စွာမှ၆ခုပြုတ်ပါတယ်။ကျွန်ုပ်သည်အလုံးစုံပြင်ဆင်ပြီးသောအခါမှာနိုင်ဆက်အားနိုင်အိမ်အတွင်းသို့သွင်းပြီးတော့လက်တံများချိန်သီးများကိုသူ့နေရာနဲ့သူ့နေရာခြား၍တန်ပတ်ပေးလိုက်လေပါတယ်။ချို့တော့တန်ပတ်ပေးလိုက်သောအခါမှာကျွန်ုပ်ရဲ့တိုက်ကက်နိုင်လက်တံနဲ့နိုင်နဲ့မတူတော့ပဲတကုတ်ကုတ်နဲ့တကွက်ပြီးတကွက်ရွှေ့လီပါတော့တယ်ကျွန်ုပ်ဒီလွန်စွားမှစိတ်တကြသွားတယ်ထိုချိန်၌ကျွန်ုပ်နဲ့တိကျွမ်းခြင်းမရှိတော့လူတယောက်ဒီကျွန်ုပ်နီးတို့လျှောက်လာပြီးတော့ကျွန်ုပ်ရဲ့နိုင်ရီကိုကြည့်ကဒီထက်နည်းနည်းလေးမြောင်လှုပ်လိုက်ရင်ညအခါမှအတော့ဝင်လိမ့်မယ်နိုင်ကြည့်ဖို့မဟုတ်ဘူးအေးခံဖို့အဲ့လိုပြောတဲ့ဖြစ်ကျွန်ုပ်ကထိုသူရဲ့မျက်နှာကိုလည်းကြည့်ပြီးတော့ခမားအပြင်တက်သလားအဲ့လိုမေးလိုက်လေပါတယ်သူတို့ကခေါင်းကိုဖြင်းချင်းစွာခပ်ပြီးနောက်မပြင်းတက်ပါအောင်ဆရာရကျွန်ုပ်ပြီးတော့ပြင်းပွားလဲစိတ်မကူးပါဘူးဒီခေတ်မှာနိုင်နေတလောက်ပေါနေတာအစ်စ်တလုံးဝဲလိုက်မှာပေါ့ဘာဖြစ်လို့တလောက်စုပ်နေတဲ့နိုင်ကြီးကိုအချိန်ကုတ်ခတ်ပြီးပြင်းနေရမှာလဲလို့ပြောပါတယ်ဒီလိုရှိတယ်ဗျာအစ်စ်ဟာအစ်စ်အနေနဲ့တန်ဖိုးရှိတယ်လို့အဟောင်းကလည်းအဟောင်းအနေနဲ့မျက်နှိုးစရာကောင်းပါတယ်ကျွန်ုပ်ကပြောလိုက်တော့သူတို့ကမကူးမခက်ပြုတ်၍ဆရာကဆရာပစ္စည်းကိုအန်တစ်လို့ပြောချင်လို့လားအခုခေတ်မှာလူတော်တော်များများဟာအန်တစ်ကိုခံစားတက်မှဖြစ်မိတယ်လို့ဖြစ်နေကြတယ်အဲ့ဒီချိန်မှာဆရာလည်းပါနေတာ哦တော်သူကပြောနေပါတယ်ဒီလိုရှိတဲ့ကိုလူကျောက်ကခေတ်မီအောင်ဆရာပစ္စည်းကိုနှစ်သက်တာမဟုတ်ဘူးဘာကြောင့်လဲဆိုတော့မသိကျောက်ရဲ့စိတ်မှာဆရာပစ္စည်းတွေကိုသိပြီးသဘောကျတယ်ဗျဆရာနိုင်ပြည့်ကြီးတွေရှေဟောင်းအိုးစုပ်ကြီးတွေရှေဟောင်းစပွဲခုံကြီးတွေပြီးတော့ရှေဟောင်းတပ်ပုတ်ကြီးတွေကိုတွေ့လိုက်ရရင်ကျုပ်စိတ်ထဲမှာတမျိုးပဲဗျာတခုခုကိုလွမ်းတယ်လို့လို့ဆွေးတယ်လို့လို့ခံစားရတယ်ကျွန်ုပ်ကအဲ့လိုပြောလိုက်တော့သူတို့ကအဲ့ဒါစိတ်ရောကားလို့ဒုတိတိနဲ့ပြောလိုက်လေပါတယ်ပြီးတော့ကျုပ်ဟာအဲ့ဒီပစ္စည်းတွေကိုဖုံနေပါလိခါပြက်တာတွေရှိရင်ပြင်ပြင်ပိန်တာတွေရှိရင်ပြန်ဖောင်းပြီးတော့မှကျုပ်လှုပ်လှုပ်တဲ့နောက်မှာထားလိုက်ရှိတယ်။အချိန်ရရင်အဲ့ဒီပစ္စည်းတွေကိုကြည့်ပြီးစဉ်းစားတော့တာပါပဲဗျာ။ဥပမာဗျာ။ဟော်ရီတိုက်ကနိုင်ကြီးဟာကျုပ်မိတ်ဆွေကကျုပ်ကိုလက်ဆောင်ပေးထားတာ။အဲ့ဒါဟာသူ့အဖိုးသုံးခဲ့တဲ့နိုင်ကြီးတဲ့။သူ့ဘုကမြန်မာလူမျိုးမဟုတ်ဘူးဗျ။မာရာဝါရီကလားကြီးဗျ။ကျုပ်တို့တိုက်ပြည်ကိုရောက်လာတဲ့အခါမှာသူဟာရွှေကျွတ်တဲ့လုပ်ငန်းကိုလှုပ်တယ်။ပြီးတော့ရွှေအယောင်ပဲလှုပ်တယ်လို့လည်းပြောပါတယ်။အဲ့ဒီတော့ကျုပ်ကဘာရီလျှောက်ပြောမှစိတ်ကူးတယ်ဆိုတော့အဒီမာရာဝါရီကလာကြီးဟာရွှေအယောင်ဝင်လှုပ်ပြီးပတ်စံရှိလာတဲ့အခါမှာမာရာဝါရီမတယောက်နဲ့အိမ်တော်ပြုတ်မယ်ဗျာပြီးတော့အိမ်တလုံးဆောင်မယ်ဗျာပြီးတော့သူ့အိမ်ရဲ့ဧကန်းမှာချိတ်ဖို့ဒီနိုင်ကြီးကိုဝယ်မယ်ဗျာအဲ့ဒီချိန်တော့ကတော့ဒီနိုင်ကြီးဟာအသက်ကြီးပေါ့အဲ့လိုကနေပြီးကျုပ်ဟာတွေ့ကလည်းမတွေ့ဘူးမြင်ကလည်းမမြင်ဘူးတဲ့မာရဝါရီကလာတထေကြီးတယောက်ချောက်ကိုစဉ်းစားလိုက်တာမပြီးတော့ဗျာအဲ့လိုပြောလိုက်တော့သူကအဲ့ဒါစိတ်ရောကားလို့ဒုတိတိပြန်ပြောလေပါတယ်
နောက်ပြီးတော့ဒီလိုရှိသေးတယ်ဗျာအဲ့ဒီရှေဟောင်းပစ္စည်းတွေမှာမူလတုံးခဲ့တဲ့လူရဲ့ကြံခွေတက်သက်တွေဝိနေတော့ပေါ့ဗျာအဲ့ဒါတွေကြံ့ရင့်နေတယ်လို့စိတ်စိတ်ထဲမှာထင်နေအဲ့ဒါစိတ်ရောကအဲ့လိုထက်ပြောဒုတိတိထက်ပြောပါတယ်ဒါကြောင့်ကျွန်ုပ်ကသူများအိမ်ကိုမဖိတ်ပဲလဲလာတယ်ပြီးတော့သူများလောက်တာကိုကြည့်ပြီးစိတ်ရောကစိတ်ရောကလို့ပြောတဲ့လူဟာလေစိတ်ရောကဖြစ်နေတဲ့လူပဲကျွန်ုပ်ကပြောလိုက်တော့သူသူကမန်လိုက်တာဆရာကြီးကျွန်တော်မှလည်း psychosis စိတ်ရောကစိတ်ရောကရှိပါတယ်အဲ့ဒီစိတ်ရောကကိုကျွန်တော်ကိုယ်တိုင်နာမည်ပေးထားတာကတော့တောင်စင်ရေမြယောဂလို့နာမည်ပေးထားတာရေလိုခြင်းတဲ့သူဟာတောင်နေပေါ်တက်ပြောင်းမှတောင်စင်အတိုင်းရေလိုက်ရှာတယ်တကယ်တော့တောင်ပေါ်မှာရေရမရနိုင်တောင်အောက်ကိုဆင်းမှရေရမယ်ဆိုတာကိုမသိတာစိုးပါပြီတောင်စင်ခုနှစ်ချက်ကိုရေရှာချွတ်ခဲ့လို့ရေမရပဲခြေကုန်လက်ပန်းကျတဲ့ယောဂပေါ့ဗျာအလူဆွေဆွေမြင့်မြင့်ပြောလိုက်လေပါလေကျွန်ုပ်ဒီသူသူရဲ့မျက်နှာကိုစစ်စစ်ကြည့်လိုက်တယ်ထို့နောက်အဲ့ဒါစိတ်ယောဂ၎င်းပြောသည့်လေးတဲ့အတိုင်းပြည်ပြီးပြောလိုက်လေပါလေသူခါမှသူသူကမမရစီအိုင်ကျောက်ဟာနှစ်ပေါင်းများစွာဇွဲနဲ့ကြိုးစားပြီးဘာမှဖြစ်မလာတဲ့ခါကြောင့်မှငါအလုပ်တဲ့အလုပ်ဟာဘာမှဖြစ်မဲ့အလုပ်လည်းမဟုတ်ပါလားလို့သိရတော့တယ်ဆရာကြီးအဲ့ဒီတော့ကိုကိုကိုယူကျုံမရဖြစ်ပြီးတောက်တစ်ခါခေါက်နဲ့အဲ့မပြောစားမဝင်ဖြစ်တော့တာပါပဲအဲ့လိုပြောလေပါလေကျွန်ုပ်ဒီသူသူရဲ့စကားကိုနားချောင်ပြီးနောက်ဟိုးရှိရှိတို့ကလူတယောက်ဟာမိုးပေါ်ကိုမှော့ကြည့်တယ်အဲ့ဒီမှာတိတ်တိုက်တွေရွေလျားသွားတာတွေကိုလည်းသူတွေ့တယ်အဲ့ဒီတော့ဒီလူကတိတ်တိုက်ထဲကိုလူတယောက်များရောက်သွားရင်ဘယ်လိုနေမလဲလို့သူကသိချင်တယ်အဲ့ဒီနောက်တော့ဒီလူဟာဝါတော်တွေကိုဝင်ပြီးဝါးတွေကိုခုတ်တော့တာပါပဲပြီးတော့သူတယောက်ထဲတကုတ်ကုတ်နဲ့မျိုးစေးကြီးတစ်ခုဖြစ်အောင်သူလှုပ်တယ်သူ့မျိုးစေးကြီးဟာတပြေးပြေးနဲ့မြင့်လာလိုက်ကြနောက်ဆုံးတော့တိတ်တိုက်ထဲကိုရောက်ရောဆိုပါတော့ကွာအဲ့ဒီတော့မျိုးစင်ထိပ်ပေါ်မှာထိုင်ပြီးဟိုးကြည့်ဒီကြည့်လှုပ်တယ်ဖြူဖြူအငွေ့တွေသူ့ဘီနာကဖြတ်သွားတာကလွဲပြီးဘာမှထူးခြားမှုမရှိပါအဲ့ဒီတော့သူ့လှုပ်တဲ့အလုပ်ဟာဘာမှမဟုတ်ပါလားလူတလောက်ပြီးရင်မျိုးစင်ကြီးကိုတပြေးပြေးဖြတ်ချတယ်အဲ့ဒီတော့ဝါခုတ်တာရောမျိုးစင်ဆောက်တာရောပြန်ပြောင်းမဖြတ်ချတာရောဆိုရင်နေပေါင်း30လောက်ချိန်ကြာသွားတယ်အသက်40လောက်ကစပြီးလှုပ်တာဆိုတော့ဘာမှမဟုတ်ပါလားလို့သိတဲ့အချိန်မှာအသက်90ရောက်သွားပြီလူသက်တမ်းကုန်ဆုံးသွားပြီအဲ့ဒီတော့ခမားကလည်းပဲအခုကျုပ်ပြောပြတဲ့ပုံပြနေကလူလိုဘာမှမဟုတ်ပါလားဆိုတာကိုသိဖို့အချိန်တွေတော်တော်ဖြုန်းခဲ့တယ်ချင်းနေအဲ့လိုပြောလိုက်တော့သူသူကမမရေကြမမရေဆရာပြောပြတဲ့ပုံပြနေကျွန်တော်နဲ့အကိုက်ဆုံးပဲကျုပ်နာမည်ကဦးဆက်မောင်နဲ့ကျွန်တော်ဂိုင်းဆရာတယောက်စီမှာတပည့်ခံပြီးသူခိုင်းတဲ့အတိုင်းလှုပ်လာခဲ့တာနေပေါင်း20ကျော်ပြီအတိအကျပြောရရင်22နှစ်ရှိပြီဘာဆိုဘာမှအထူးထူးခြားခြားမဖြစ်ခဲ့ဘူးသူကဟော့တီလို့လို့တိတ်တိတ်တိုးလိုက်မယ်ဆိုရင်ကျွန်တော်ကလိုက်ပြီးလှုပ်တာပဲဟော့တီအတိတ်ထံဝင်ဘလို့အကျိုးမျိုးရမယ်ဆိုရင်လိုက်ပြီးဝင်တာပဲကျွန်တော်ရဲ့ဆရာကလည်းတတော်ကိုအပြောကောင်းနေစကားပြောရင်ကျောင်းနဲ့မောနဲ့မှန်နဲ့ချန်နဲ့ပြောတတ်တယ်သူပြောတဲ့အတိုင်းလိုက်ပြီးမလှုပ်ရင်မြေတောင်နေကြီးနဲ့ကျွန်တော်ကိုကြည့်လိုက်ကြကျွန်တော်အဖြစ်ကျိုးကိုစိတ်တော်တာပဲအရိခာမျိုးမှာစကားပြောရင်လဲတောက်ခောက်ပြီးပြောတော့တာပဲကျွန်တော်ဟာသူ့ကိုကြောက်တာနဲ့လိုက်ပြီးလှုပ်နေရတာတွေရှိတယ်ဒါပေမဲ့နှစ်ပေါင်း20ကျော်လှုပ်တယ်ဘာမှထူးခြားချက်မရှိကျွန်တော်တင်မထူးခြားတာမဟုတ်ဘူးကျွန်တော်ဆရာလည်းဘာမှမထူးခြားအောင်အသက်30ကျော်လောက်ကကျွန်တော်ဆရာနဲ့ကျွန်တော်အတူတကွာလှုပ်ခဲ့ကြတာပဲအသက်20ကျော်လောက်လှုပ်ကြတာဆိုတော့အသက်50ကျော်ကုန်ကြပြီ။နှစ်ယောက်စလုံးစပင်တွေကျုပ်ပြီးချိတ်တွေလည်းပြောင်းကုန်ကြပြီ။ဘာတိတ်တိမှလည်းမရ။ဘာတကူမှလည်းမရ။ဘယ်လိုလောကီအကျိုးစီးပွားမှလည်းမဖြစ်ချုံ။ကျွန်တော်ဆရာဆိုရင်လာစဉ်ဝင်နေငွေနဲ့လာစဉ်ကုန်တဲ့ငွေမကောင်းဘူးလို့သူ့မိမကြီးကတော့တော့ပြန်ပို့လိုက်ရတယ်။ပြီးခဲ့တဲ့ပတ်ကကျွန်တော်ဆရာကကျွန်တော်ကိုအတိတ်ထက်တကူဝင်ဖို့ခိုင်းတယ်။အဲဒီမှာကျွန်တော်ကမဝင်နိုင်ဘူးလို့ပြောလိုက်တယ်။အဲရောဆရာကထုံးစံအတိုင်းတောက်ခောက်ပြီးမျက်လုံးနီနီရဲ့ရဲ့နဲ့ကျွန်တော်ကိုကြည့်တယ်။အဲရောကျွန်တော်ကဆရာကိုပြန်ပြီးပြောတယ်။ဒီမှာဆရာကျွန်တော်တို့လှုပ်လာတာအနည်း20ကျော်ပြီ။ဘာမှထူးထူးခြားခြားမရှိဘူး။ဥပမာဆရာရင်ဆရာမင်းတိတ်ခါရောအုပ်စုကသူ့တပည့်တွေနဲ့သူဟိုဖျားမှာအတိတ်ထံဝင်လိုက်ဒီဖျားမှာပတိစိတ်လိုက်လောက်ကြတာပဲ။ဘာပဲဖြစ်ဖြစ်သူတို့အုပ်စုဟာကျွန်တော်တို့ဆရာတပည့်ထက်တိုးတက်တယ်လို့
ကျွန်တော်ကပြောလိုက်ရအဲ့ဒီမှာကျွန်တော်ဆရာဟာရန်ပုံမိကြဖြစ်တော်တာပါပဲဟဲ့အောင်ညင်းညက်မတ်တာမင်းတိုက်ခဆိုတဲ့အကောင်အကြောင်းငါအိမ်ပေါ်မှာမပြောနဲ့ဒီကောင်ကငါအထင်မကြီးဘူးလို့ပြောတော့တာပါပဲအဲ့တော့ကျွန်တော်ကဒီလိုမပြောပါနဲ့ဆရာရင်ဆရာကလည်းမင်းတိုက်ခကဒီလိုပဲရှိတော့မှာပေါ့လို့ပြန်လဲပြောလိုက်ရောကျွန်တော်ဆရာဟာတိတ်ပြောမှဒုတ်ပွားလာပြီးအနားမှာရှိတဲ့ပလင်းကိုဆွဲချပြီးသူ့ကောင်ကိုသူရိုက်ချလိုက်တယ်ပလင်းဟာဖောင်းကနေကွဲသွားပြီးသူ့နှစ်ဖူးကသွေးပြန်စီးကျလာတာအဲ့တော့ဆရာရင်ကျွန်တော်ကလည်းဘလို့လို့ကြည့်နေလို့ဖြစ်တော့မှလည်းကျွန်တော်ကသွေးမြင်ရင်ရှော့ဖြစ်တတ်တယ်အဲ့ဒီတော့ကျွန်တော်ကလည်းဆရာကိုဒီအတိုင်းချပြီးသူ့အိတ်ကကြပြားကြရားကိုဆင်းလာခဲ့တော့တာဦးစန်းမောင်ကပြောလီပါတယ်ကျွန်ုပ်ဒီဦးစန်းမောင်ရဲ့မျက်နှာကိုတေချာစွာကြည့်ပြီးနောက်ခမည်းဆရာလူမျိုးတွေကျုပ်ဘဝမှာအများကြီးတွေ့ဖူးပါတယ်ကျုံနမဲကိုမင်းလို့ကြားလိုက်တာနဲ့အနောက်ကတိန်ခဆိုတဲ့စလုံးတော်မကြားရသေးမကောင်းပြောခြင်းတဲ့သူတွေရက်လောက်ခြင်းတဲ့သူတွေများကြီးပါကြောက်ဖို့တော့ဂျာမျိုးတွေဟာကြိုးနေပါပြီဒီလူတွေဟာစိတ်ရောဂါဖြစ်နေတဲ့လူတွေကြောက်ကလည်းသူတို့ကိုဘာမှလည်းမပြောမလုပ်ပင်နဲ့တက်တက်အမုန်းပွားနေတယ်ဆိုတာလူကောင်းတွေရဲ့အလုပ်မှမဟုတ်ပင်အယူတယောက်ရဲ့အလုပ်ပင်ထားလိုက်ပါတော့လေခမားနိုင်ရဲ့ကိစ္စကိုပဲပြောပါကျွန်ုပ်ကပြောလိုက်တော့ဦးစန်းမောင်ကဒီလိုဆရာရဲ့ကျွန်ုပ်ဆရာဟာကျွန်တော်အိမ်ကိုပတ်တီတီနဲ့ရောက်လာတယ်။ပြီးတော့တပည့်ကြီးမနေ့ကငါစိတ်ဆိုးမှန်ဆိုးလှုပ်မိတာတောက်ပန်ပါလေ။ဒူဆရာတပည့်နှစ်ယောက်ခေခေမေမေပေါ့ကွာ။တကုတ်ပြောရအောင်မင်းဆရာရဲ့ကျွန်တော်ဆရာနဲ့ကျွန်တော်နဲ့ကရွေးသူခမျ။ဒါပေမဲ့ကျွန်တော်ဆရာကတိတ်ပြီးတော့အသားယူတယ်။ဘယ်တော့မှကျွန်တော်ကိုနာမည်မခေါ်။တပည့်လိုပဲခေါ်တာ။တပည့်တော်မှအတန်ထွက်ကတမျိုးပြ။တပည့်ဆိုရင်ပဲတော်မှဆိုလို့တပည့်လို့ခေါ်တယ်ဆရာကတော့ဒီလိုမဟုတ်ဆရာတပည့်တွေနဲ့ဆရာနဲ့အတူတူသွားလာနေတာကျွန်တော်ထိဖူးပါတယ်တငယ်ချင်းတွေလိုပဲသွားလာနေကြတာတခါမှလည်းတပည့်ဆိုရဲသုံးတော့မသုံးကျွန်တော်အပြစ်ပြောလိုက်ကြဆရာတပည့်တွေကလည်းဘာပဲဖြစ်ဖြစ်ဆရာကိုချစ်ကြပါတယ်ကျွန်တော်ဆရာကတော့ဒီလိုမဟုတ်ဘူးကျွန်တော်တို့ဟာကျွန်တော်ဆရာကိုကြောက်တာတော့အမှန်ပါတယ်ဒါပေမဲ့မချစ်ဘူးဆရာမချစ်ဘူးဗျဆရာရဲ့ပြုမှုတွေဟာကြားလာတဲ့အခါမှာချစ်ကြောက်ယူတည်ရမယ်စားယူကြောက်ကြီးဖြစ်လာတယ်။အဲ့လိုပြောပါတယ်။ဒီအခါမှာကျွန်ုပ်ကဒီမှာကိုစမ်းမယူနေတဲ့ခမည်းဆရာအကြောင်းကိုထားပြီးခမည်းလာရင်ကိစ္စကိုပြောပါဗျာ။အဲ့လိုပြောတော့ဦးစမ်းမောင်ကဘာပြောစရာလိုသေးလို့လဲဆရာရဲ့။ကိုဆရာစီကထွက်လာပြီးဒီဆရာစီမှာတပည့်ခံဖို့ပေါ့။အဲ့လိုပြောလိုက်ပါတယ်။ဒီအခါမှာကျွန်ုပ်ကဒီလိုရှိတယ်ကိုစမ်းမောင်ရေဖိုးဆရာနဲ့ပူတွဲပြီးအတိတ်ထံတွေလောက်တာမထူးလို့တော့မထူးဘူးဆိုပြီးကျုပ်စီကိုမလာနဲ့ကျုပ်စီမှလည်းဘာမှမထူးခမည်းတော်မထူးတာကအနှစ်30ရှိပြီကျုပ်မထူးတာကအနှစ်30ရှိပြီကျုပ်တပည့်တွေနဲ့ကျုပ်ကိုကြည့်ပြီးတိုးတက်နေတာလို့လည်းမယူဆနဲ့ဘူးဗျာကျုပ်တို့ကအထက်ဂိုင်းလည်းမဟုတ်ဘူးရှင်းရှင်းပြောရရင်ဂိုင်းဆိုတဲ့ဝေါ်ဟာရကိုကျုပ်တို့ကသိပြီးကြိုက်တာမဟုတ်ဘူးကျုပ်ကပတ်သက်ရာပတ်သက်ကြောင်းတွေကိုခေါ်ပြီးဘေးတင်လေးလက္ခဏာလေးသင်ပေးတယ်။သူတို့ကအဲ့ဒါလေးတွေတက်သွားတော့တချို့ကလေကိုယ်အိမ်မှာကိုဘေးတင်ဟောကြတယ်။တချို့ကဆိုင်ကယ်လေးတွေဘာတွေဝယ်နိုင်ရင်လဲဝယ်။ငားနိုင်ရင်လဲငားပြီးဘေးတင်လက္ခဏာဆိုင်ဖွင့်ကြတယ်။အဲ့ဒီတော့လေအပေါက်လန်းချက်ပြီးအောင်မှဝင်ကလေးတွေဖြောင်းလာကြတာပေါ့။အဲ့ဒီလိုဖြစ်လာကြတော့လေကျုပ်တို့လူစုကမခွဲဘူးဗျာ။ကျုပ်တို့ကကြပူပူတွေတွေသွားလိုက်ကြစားလိုက်ကြအတိတ်ထံဝင်လိုက်ကြတယောက်တည်းလဲကျွေးလိုက်ကြဝင်းကားလိုက်ကြလှုပ်နေကြတာဘေးကကြည့်ရင်ဂိုင်းတကိုင်းလူတောင်းမြင်ကြတယ်မြင်လည်းမြင်နိုင်ပါတယ်အမေကဘာခိုင်းမှမဟုတ်ဘူးအဲ့တော့ခမားကကျုပ်တို့စီကိုလာပြီးဘာလုပ်ပါလဲဘေးတင်သေးမှာလားဘေးတင်ဟောမှာလားကျုပ်ပြီးပြောထားမင်းကျုပ်တို့ကလည်းလှုပ်တာကြပြီးဘာမှထူလာတယ်လို့မဟုတ်သေးဘူးကိုစမ်းမောင်ရင်ကျွန်ုပ်ကပြောလိုက်တော့အဲ့ဒါကိုပဲကျွန်တော်ကသဘောကျတာပါကျွန်ုပ်ဆရာဆိုရင်ဒီလိုမဟုတ်ဘူးဘသူပဲလာလာတွူးနေပြီဟောက်နေပြီလို့ဖြီးလုံးဖြန်းလုံးတွေလှုပ်နေတာကျွန်တော်သိတာပေါ့ဆရာရင်ကျွန်တော်ဆရာဟာဘာမှမထူဘူးလို့ပြောရမှာဟာသူ့အတွက်အတော်ကိုဝင်လင်းနေတာအဲ့ချက်ကိုကမယူသားတာကိုပြတာပဲဘာပဲဖြစ်ဖြစ်ဆရာကတော့ယူသားပါတယ်မထူတာကိုမထူဘူးလို့ပြောဖို့ကြတယ်အဲ့ဒါကြောင့်ဆရာစီမှာတပည့်ခံချင်တာဦးစံမောင်ကပြောပါတယ်ထို့ခါမှကျွန်ုပ်ကဒီလိုလုပ်ပါဗျာ
ကျုပ်စီမှာတပည့်မခံပါနဲ့ကျုပ်တို့အတိတ်ထံဝင်တဲ့နေလဲတော့ရှိပါတယ်အဲ့ဒါလေးကိုကူးယူသွားပြီးဟိုဆရာစီမှာပဲဆက်နေပါကျုပ်တို့နေလေးကိုသဘောကျရင်လဲခမားဟာခမားအတိတ်ထံဝင်ပေါ့တနုတ်ကပြောလိုက်တယ်ထိုအခါမှာကိုစန်းမောင်ကမသိလို့မေးစမ်းပြစီအောင်ဆရာရင်ဆရာစီကိုကျွန်တော်ကလာပြီးတပည့်ခံတာကိုဆရာဘာကြောင့်လက်မခံချင်ရတာလဲလက်မခံချင်လို့မဟုတ်ဘူးကိုစန်းမောင်ရင်ခမားကကျုပ်တို့စီကိုထူးလာမယ်ထင်ပြမှဝင်လာရောဒီလဲကြရောဘာမှမထူးဘူးဆိုရင်တစ်ချိန်ချိန်မှာကျုပ်ကိုရှမ်းလုပ်လိုက်မယ်ဒါကြောင့်ခမားဟာခမားဆရာနဲ့နေကျုပ်တို့နီးကိုသဘောချရင်ကျုပ်တို့နီးအတိုင်းလှုပ်ကြည့်ပုံအဲ့ဒါဟာအကောင်းဆုံးပါပဲဗျာအဲ့လိုပြောလိုက်တော့အဲ့ဒီကိုစန်းမောင်ကကောင်းပြီလေဆရာတို့ဘယ်တော့အတိတ်ထံဝင်အောင်ပါလဲဆရာတို့စီကနီးကိုစားနဲ့ကူးမယ်ဆရာတို့လောက်တာတွေကိုလည်းလက်တွေ့လိုက်ပြီးကြည့်မယ်ပြီးတော့ကျွန်တော်ဘာသာကျွန်တော်လောက်ပါမယ်လို့ပြောလိုက်ခြင်းဒါကြောင့်ကျွန်တော်ဟာ၎င်းကိုစန်းဟောင်းဆိုတဲ့သူကိုကျွန်တော်တို့ပြုလုပ်လေးရှိတဲ့အတိတ်ထံနီးကလေးတစ်ခုကိုအောက်ပါအတိုင်းပေးလိုက်ပါတယ်ဇနင်းကနေနေ့မှအတိတ်ထံဝင်ရင်ဂျီပကန်ပြားပေါ်မှာဟော်ဒီစာလေးလုံးအထက်လန်းစကားနဲ့ပြောမယ်ဆိုလို့ရှိရင်စမလေးလုံးပေါ်ပြအဲ့ဒါကိုရေးဆွဲပြီးအောင်မှအတိတ်ထံဝင်ရမယ်အရီလေးလုံးကဘာလေးဆိုတော့ပါစာကကြည်တာအဖြစ်တယ်ဗျဂျူပကန်များကိုလေးစိတ်မြင်ကြပြောင်းမှတစိတ်စီမှစာမတလုံးစီကိုရေးသွင်းရမယ်ကျုပ်ပုံဆွဲပြမယ်ခမားကြည့်အဲ့လိုဆိုပြောင်းမှပုံလေးကိုဆွဲပြလိုက်ပါတယ်ပုံဆွဲပြပြီးတော့ပထမဆုံးစိတ်ရမယ်ပတိကအရဟံသိတိပါစာဖြစ်တယ်အဲ့ဒါကို108လုံးပတိနဲ့တပတ်ပြအောင်စိတ်ရမယ်တပတ်ပြအောင်စိတ်ပြီးတဲ့အခါမှာပါဆောင်ဆိုတဲ့စလုံးပေါ်မှာဖျောင်းတိုင်အဖြူတက်တိုင်ကိုထွင်းညစ်ပြီးပူဇော်ရမယ်။ပြီးရင်အရဟံသိတ္တိကတိအရဟံသိတ္တိကတိဆိုတာကိုပရိတပတ်ပြည့်အောင်စိတ်ရမယ်။စိတ်ပြီးရင်ကတိဆိုတဲ့စလုံးပေါ်မှာဖျောင်းတိုင်အဖြူတက်တိုင်ထွန်းရမယ်။ပြီးလို့ရှိရင်အရဟံသိတ္တိတအဲ့လိုစိတ်ရမယ်။ပရိတပတ်ပြည့်ရင်တဆိုတဲ့စလုံးပေါ်မှာဖျောင်းတိုင်တက်တိုင်ထွန်းရမယ်။ပြီးတော့အရဟံသိတ္တိအဆရာကိုပတိတပတ်စိတ်ရမယ်။ပြီးရင်အဆရဲစလုံးပေါ်မှာဖျောင်းတိုင်တတိုင်ထုံးရမယ်။ကျွန်ုပ်ပြောလိုက်တော့ဆရာဥစ္စာကပတိစိတ်ရမှာ၄ပတ်တည်းပါဗျာ။ဘာမှခက်ခဲမှုမရှိပါဘူး။ဦးစန်းမောင်ကပြောပါတယ်။ဒါကတည်းလို့လေပထမနေ့မှာပတိ၄ပတ်ပဲပေါ့။နောက်ကြတော့နှစတိုးသွားမှာပေါ့။ဘယ်အချိန်မှာနှစတိုးသွားမလဲဆိုတော့ခုနှစ်ရက်စိတ်ပြီးရင်တော့နှစတိုးမယ်။ကျွန်ုပ်ကပြောလိုက်တော့ဦးစန်းမောင်ကနစတူမှာရှစ်ပတ်ရှိသေးတယ်ဆရာရင်အဲ့လိုပြန်ပြောပါတယ်နောက်ထပ်ခုနှစ်ရက်ပြစ်ပြီးစမတစ်လုံးမှာပရိသုံးပတ်ဆက်ရမယ်လीဗျာကျွန်ုပ်ကပြောလိုက်တော့၎င်းဦးစန်းမောင်ကစမတစ်လုံးမှာပရိသုံးပတ်နှုန်းဆက်မှ12ပတ်ပဲရှိပါသေးတယ်ဆရာရဲ့အဲ့လိုပြောလိုက်တော့ထိုအခါမှာကျွန်ုပ်ကဒီအတိထံကခုနှစ်ရက်ခုနှစ်လီ49ရက်လောက်ရတာဦးစန်းမောင်ရဲ့အဲ့တော့49ရက်အတိထံနောက်ဆုံးပတ်မှာစာမတလုံးမှာပတိခုနှစ်ပတ်ဆက်ရမယ်ဗျာအဲ့လိုပြောလိုက်ကြောဦးစန်းမောင်ကစာမတလုံးမှာပတိခုနှစ်ပတ်ဆက်မှာပတိ28ပတ်ပဲရှိသေးရဆရာကြီးမလုံနိုင်စရာအကြောင်းမရှိပါဘူးအဲ့လိုပြောပါတယ်ဂျိုကာကျွန်ုပ်ကလည်း၎င်းနဲ့စကားညင်းခုံချင်းအဖြစ်အကျုံးမရှိနိုင်ကြောင်းသဘောပေါက်တဲ့ဖြင့်ဆက်လက်ညင်းခုံချင်းမပြုတော့ပဲလွယ်ရင်တော့လှုပ်ကြည့်ပေါ့ဗျာတော်တော်ကြတော့ကိုရှင်မှာခြားခြားတဲ့စာမပကံကြီးကိုရိုက်ခွဲခြင်းနဲ့စိတ်ပေါက်လာလိမ့်မယ်လို့ကျွန်ုပ်ကပြောလိုက်တော့ကိုစန်းမောင်ကဒီမဆရာကြီးခမားပြောတဲ့အတိတ်ထဟာကြောက်ရဆရာပေးတဲ့အတိတ်ထနဲ့ရှင်းလိုက်မယ်ဆိုရင်အများကြီးနှုတ်ပါသေးတယ်ဗျကျုပ်ဆရာရဲ့အတိတ်ထနဲ့ဆရာခရဲ့အတိတ်ထရှင်းလိုက်မယ်ဆိုရင်ဆရာခရဲ့အတိတ်ထဟာကျွန်တော်ဆရာရဲ့အတိတ်ထကိုအလေးပြုပြီးကော်တောင်းမှချိန်မှတ်နေရလိမ့်မယ်ကျုပ်ဆရာပေးတဲ့အတိတ်ထဟာတောင်းရင်းမှာတွန်းလို့ရတာတွေရှိတယ်တပင်အောင်မှာချင်းကြိုက်ခံပြီးလောက်ရတာတွေလည်းရှိတယ်ချမင်းကိုဟင်းနဲ့မစားဘဲစားဖြူစားရတဲ့အတိတ်ထတွေလည်းရှိတယ်စုံညာပဲအဲ့လိုပြောပါတယ်အဲ့ဓာရီသဘောကျရင်တော့ခမားဆရာစီပြန်သွားလေခမားဆရာခိုင်းတာတွေလောက်ပေါ့ကျွန်တော်ကခန်းကောင်းကောင်းပြောလိုက်တော့၎င်းစမ်းမောင်ကဆရာကလေဗျာကျုပ်ဆရာရဲ့အတိတ်ထတွေကိုကြိုက်တယ်လို့ကျုပ်မပြောပါဘူးခက်တာကိုပြောတာပါဒီမောင်စမ်းမောင်ခက်တိုင်ကောင်းမယ်ထင်ရင်တလေတီတလုံးဝယ်ပြီးတော့အထဲကအစ်စ်တွေကိုကော်ထုတ်ပြီးရင်သူ့နေရာနဲ့သူကြောက်ပြဲထည့်ကြည်စမ်းပြီးတော့သဘုတ်တီ6တခုကိုဝယ်ပြီးအထဲကသဘုတ်အူကိုချုပ်
အထင်းမှာအပေါက်ဘယ်နှပေါက်ရှိတယ်လဲဆိုတာကိုရေးတွေ့ကြည့်စမ်း။ခမကောင်းကကျူးတို့ကျဲတဲ့ဖြူနေတဲ့စပင်တွေဟာအကုန်လုံးဖြူသွားလိမ့်မယ်။ဒါပေမဲ့ဘလို့အကျိုးမျိုးမှရမှာတော့မဟုတ်။ခက်တာနဲ့ကောင်းတာဟာဘာမှမပတ်သက်ဘူးဗျ။ခက်တိုင်းကောင်းတယ်လို့မထင်နဲ့။အဲ့လိုပြောလိုက်တော့ကိုစမ်းမောင်ကဆရာတို့ပတိသမားတွေဟာအတော့ကိုစိတ်တူကြတာပဲ။ဒါကြောင့်ကျွန်တော်အဖြစ်စိတ်ပတိကိုစိတ်ပတိလို့တောင်မခေါ်ခြင်းစိတ်တူပတိလို့ပဲခေါ်ခြင်းတာ။အဲ့လိုပြောလိုက်တော့မဟုတ်တာတွေမပြောပါနဲ့ဦးစက်မောင်ခမားငရေချင်းလိမ့်မယ်အဲ့ဒီတော့တနင်္ဂနွေနေ့မှာစတဲ့အတိတ်ထံကိုခမားသဘောပေါက်ပြီပေါ့သဘောပေါက်ရင်အခုလာမဲ့တနင်္ဂနွေနေ့မှာလှုပ်ဆန်းကြည့်ပါအောင်တခုတော့ပြောလိုက်မယ်အဲ့ဒီအတိတ်ထံကအိမ်မှာလှုပ်လို့မရစီဒီတော့တဆူဆူမှာတွားလို့ရတာအဲ့ဒီစီဒီတော့ကလည်းရိုးရိုးစီဒီမဟုတ်ပဲနစ်တထောင်ထက်မှရှိတဲ့စီဒီမှရမယ်ကျွန်ုပ်ကပြောလိုက်တော့ကိုစက်မောင်ကဒါလည်းလွယ်ပါတယ်ဗျာရွှေတကုံစူးလီရွှေဖုံးပွင့်ဘိုးတထောင်စတဲ့စီဒီတွေဟာနှစ်တထောင်ထက်မှရှိတာပေါ့ဒါပေမဲ့တုံ့ပြန်ချင်တာကအဲ့ဒါမဟုတ်ဘူးတနင်္ဂနွေမှာစပြီးလုပ်တဲ့အတိတ်ထံအတွက်ပကံပြားပေါ်မှာရေးရတဲ့စာလုံးလေးလုံးကိစ္စပဲအဲ့ဒီစာလုံးလေးလုံးကဘဲကနေရတာလဲသူ့ရင်မြစ်ကဘဲကနေလာတာလဲအဲ့လိုမျိုးတော့ဒါကဒီလိုဦးစံမောင်ရဲ့အင်္ဂဝိဆာကလာတာအင်္ဂဝိဆာမှာတနင်္ဂနွေနေ့တိုင်ကိုထူလိုက်ရင်ဟောဒီလိုရတယ်မလားကျွန်တော်ကဆိုလိုက်တော့အောက်ပါအတိုင်းရေးပြပါတယ်ငါငါဆိုတာပါဆောက်နှစ်နှစ်ဆိုတာကကြီး၆၆ဆိုတာသတစ်တစ်ဆိုတာအအကြလေးခုနှစ်သုံးအောက်မှာအဲ့လိုစက်ရေးပြလိုက်တယ်ဦးစန်းမောင်ဒီကျွန်တော်ရေးပြတော့အင်္ဂဝိဆာတိုင်ကိုသူရဲ့မဆုစာဦးပြီးကူးယူပြီးတော့ဒီလိုအခြေအနေသိရတော့လောက်ရတာပို့ပြီးအားရှိတာပေါ့ကျွန်တော်ဆရာနေလောက်ရတုံးကသူကလှုပ်ဆိုရင်လိုက်လှုပ်ရတာပဲဘာမှလည်းမရှင်းပြရှင်းမပြဘူးဆိုရလဲသူကိုယ်တိုင်မသိတာလဲပါမှာပေါ့ဆရာစားကြံတာလဲပါတာပေါ့ဒီလိုဆိုရင်တနင်္လာအတွက်အင်္ဂါအတွက်ပုတ်သူဟုအတွက်ကြာသပတိအတွက်တောင်းကြအတွက်စနစ်အတွက်အတိတ်ထံဝင်ရမယ့်စလုံးတွေစမတွေပေါ့ဆရာရင်ဒါရီကိုအကုန်လုံးပြောပြလိုက်ပါအဲ့လိုပူစားတော့ကျွန်ုပ်ကအတိတ်ထံစဝင်မဲ့နေ့ရက်များနဲ့သက်ဆိုင်သောစမခုနှစ်မျိုးကိုအောက်ပါအတိုင်းရေးပြလိုက်ပါတယ်။ငါပါဆောင်းနှစ်ကကြီး6တ7အ403နောက်တစ်ခုက6တ3စလုံးခုနှစ်တောင်းဝင်းပူနှစ်ကကြီး514နောက်တစ်ခုကခုနှစ်တောင်းဝင်းပူ4ရပလက်7အ3စလုံး625နောက်တစ်ခုက7အ5ပါဆောင်2ကကြီး4ရပလက်936နောက်တစ်ခုက2ကကြီး6တ3စလုံး5ပါဆောင်7 4ခေါနောက်တစ်ခုက3စလုံး9တောင်းဝင်းပူ4ရပလက်6တ257နောက်ဆုံးတစ်ခုက4ရပလက်7အ5ပါဆောင်9တောင်းဝင်းပူ362ဦးစံမောင်ကလည်းကျွန်ုပ်ရေးပြတီကိုသူ့ရဲ့မဆု၌ကူးယူပြန်လေးပါတယ်။သို့သူကူးယူပြီးနောက်တနင်္ဂနွေနေ့ပတ်သက်တဲ့လေးလုံးကစစောအရေးပြပြီးပြီပဲ။ဘာဖြစ်လို့ထက်ပြီးရေးပြနေရတာတုံးဆရာရဲ့အဲ့လိုပြစ်တင်လေးပါတယ်။ဒါကဒီလိုပြ။ခုနှစ်နှစ်အတွက်စမရေးပြပါဆိုရင်ခုနှစ်နှစ်ခုနှစ်နှစ်အတွက်ရေးရတယ်ကြာ။ခမားတီးပြီးပြီးဆိုပြီးကျုပ်ကရေးမပြဘူးဆိုရင်တင်းပြစ်ကြက်ပြစ်ဖြစ်မှာမဟုတ်ဘူး။ခမားကကြံဖန်ပြီးအပြစ်တင်နေတာကိုခမားနေခမားဆရာနဲ့ပဲကြိုက်ပါတယ်ကျုပ်တို့စီမလာပါနဲ့ဗျာကျွန်ုပ်ကပြောလိုက်တော့ဦးစံမောင်ကပတိသမားစိတ်တူတယ်ဆိုတာအမှန်ပဲဗျာမသိလို့မေးမိတာဒီလောက်တောင်မှစိတ်တူရလားအဲ့လိုပြောလိုက်တော့ကျွန်ုပ်ကခမားဟာကမေးတာနဲ့မတူဘူးရဲလောက်တာနဲ့တူနေတယ်ဒါကြောင့်ကျုပ်ကကကောင်းမပြောဘဲခမားကိုဟောက်တာအဲ့တော့ခမားနေသိပြီပဲဗျာတော်ပြောမှလှုပ်ပြီးတော့ပြန်ပြီးတော့ပြန်ပြီးတော့မြန်စွာတော်ပြန်ပြီးတော့ကျွန်ုပ်ကပြောလိုက်တော့၎င်းဦးစန်းမောင်ကခမားကနေဆိုရင်လည်းမနေပါဘူးပြန်มาပါမနေ့ပြန်တနင်္ဂနွေနေ့ဆိုတော့အတိတ်ထံဝင်ရမယ်အဲ့ဒီအတွက်ပြင်ဆင်စရာရှိတာလေးကိုလည်းပြင်ဆင်ရအောင်မယ်သွားမယ်အဲ့လိုဆိုလိုက်တော့ဦးစန်းမောင်တီချက်သွန်းလေးပါတယ်ဒီနောက်မှာတော့ဦးစန်းမောင်နဲ့ကျွန်ုပ်တီမတွေ့တော့ပါဘူးလေးလာခန့်ကြားတော့အခါမှာဦးစန်းမောင်တီကျွန်ုပ်ထံကိုရောက်လာပါတယ်။ကျွန်ုပ်ဒီ၎င်းကိုမြင်မြင်ချင်းဦးစမ်းမောင်ပါလား။ဘာများကျွန်ုပ်ကိုအပြစ်ပြောမလို့လာတော့ပါလေ။ကျွန်ုပ်ကပြောလိုက်တော့ဦးစမ်းမောင်ကပြုံးလျက်အပြစ်မဟုတ်ပါဘူးဗျာ
အဖြစ်ကိုပြောမလို့ပါဘိုးတခါတုန်းကကျုံမကဒုက္ခနဲ့ဗျဒုက္ခကတခြားဒုက္ခမဟုတ်ပါအောင်အလောက်ကချက်ချင်းချင်းပြောင်းလာရတာဆိုတော့အိမ်မရှိလို့နမဝင်ခွေတယောက်အိမ်မှာကက်ပြီးနေနေရတာရောက်ဖောက်ဝင်ခွေကလည်းစိုးလိုက်တာမပြောပါနဲ့တော့အဲ့ဒီမှာဆရာသမားရဲ့တနည်းဝင်နေစတဲ့အတိတ်ထံကိုလှုပ်လိုက်တာမမျောလင့်မဲအိမ်ဒုက္ခငြိမ်းသွားတယ်ဗျနေဖို့ထိုင်းဖို့ကဆင်ပြေသွားတယ်အဲ့ဒီမှာကျွေးမီလေးတွေနင်းနေရှိတော့စိတ်ညစ်စရာတော့ကြံသေးတာပေါ့ဒါပေမဲ့တနည်းဝင်နေမှာစတဲ့အတိတ်ထံဝင်လိုက်တော့နိုင်ငံသားရောက်နေတဲ့ညီတော်ဝင်ခွေကငွေပို့ပေးလိုက်တယ်အဲ့ဒီမှာကျွေးရဆက်ပြစ်လိုက်တယ်။ဒါကြောင့်လဲကျုံမှာလူကလည်းပေါ့ပါစိတ်ကလည်းပေါ့ပါဖြစ်နေတဲ့ဖြစ်လေးကိုလာပြောမပြောပြချင်တာပါ။မအားလို့မလာရတာ။အဲ့လိုပြောလို့ပါတယ်။ထိုခါကျွန်ုပ်ကအဲ့ဒီအတိတ်ချက်ဟာတခါဝင်ရင်49ရက်ကြာတယ်။ဗုဒ္ဓဟူးနေ့ကြောင့်စိတ်ညစ်နေရင်ဗုဒ္ဓဟူးနေ့မှာဝင်လိုက်ရောက်မယ်။ဇာတပတိနေ့ကြောင့်အခက်အခဲတွေ့ရင်ဇာတပတိနေ့မှာဝင်လိုက်ရောက်မယ်။ကျွန်တော်တို့ဆရာတစ်ဘက်တွေမကြာခဏ49ရက်တခါ49ရက်တခါအတိတ်ထံဝင်နေတယ်ဆိုတာအဲ့ဒါပဲပေါ့အခုဦးစန်းမောင်အနေနဲ့လောက်တက်သွားပြီဆိုရင်ခင်ဗျားမိတ်ဆွေတွေကိုလည်းပြောပြလိုက်စမ်းပါလေးလေးနက်နက်ယွယွကြီးကြီးနဲ့လှုပ်ကြည့်စမ်းပါမဖြစ်ဘူးရေလို့မရှိပါဘူးအဖြစ်ထူးနဲ့တကယ်တွေ့ရမှာပါကျွန်ုပ်ကပြောလိုက်တော့ဦးစန်းမောင်ကမမရေဗျာမမရေကျုပ်ကလည်းကျုပ်ရဲ့မိတ်ဆွေတွေကိုပြောပြရအောင်ပါအခုလာတာကဆရာနဲ့ဆရာတစ်ဘက်တွေကိုဂျေဇူးဆက်တဲ့အနေနဲ့လက်ဖက်ရည်တိုက်မလို့ဗျာအဲ့လိုပြောတော့ကျွန်ုပ်ကတခြားနီးနဲ့ဆက်ပါဗျာလက်ဖက်ရည်တော့မတိုက်ပါနဲ့ကျုပ်တို့အိမ်မှာတောက်တဲ့လက်ဖက်ရည်ဟာကျုံယုံတန်ယုံဆိုင်ရမမီအဲ့ဒီတော့ကျုပ်တို့ကပဲတိုက်လိုက်ပါရစေလက်ဖက်ရည်မှာအလွန်အင်မတန်နာမည်ကြီးတဲ့မုတ်စိတ်တောင်ကျောင်းအိမ်ကလက်ဖက်ရည်တောက်ပြီးချီကျူသွားတယ်ဗျမယုံရင်တော့ခမားတော်မိကြည့်ရွှေကုံတိုင်းစားမိန်ဆိုင်မှာမုတ်စိတ်ရောက်နေတယ်မိကျင်လဲအခုတော်ပြီနော်နောက်လာဆုံးလို့ရှင်တော့ဘင်္ဂလီစုမှာမုတ်စိတ်ကဆိုင်ထွက်တော့မယ်ဆိုပင်ကျွန်ုပ်ကပြောလိုက်ရဘူးစံမောက်ကတော်မယ်တော်မယ်ကျုပ်ကလည်းသူ့လက်ဖက်ရည်ကိုကြိုက်တယ်ဗျဒါပေမဲ့ဆရာကလည်းဆရာလက်ဖက်ရည်ကောင်းနေစရောတောက်ကြည့်အောင်မယ်လေအလိုဆိုသဖြင့်ကျွန်ုပ်ဒီလကောင်ဦးစံမောင်ဆိုသူအားလက်ဖက်ရည်ထူတစ်ခွက်ဖြုတ်၍တိုက်လိုက်ရလေတော့တည်းပရိသတ်များရှင်ဝတ္ထုတို့လည်းရတော့တက်လောက်လေးပဲနော်ဆုံးထိလိုက်ပါပြီနာဆင်ပြီးတဲ့အတွက်ကျေးဇူးများကြီးပါတယ်ရှင်